ကလေးတငယ်အခွင့်အရေးများဆိုင်ရာအမျိုးသားကော်မတီအနေဖြင့်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်တစ်ရပ်ဖြစ်တဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနနဲ့ဆက်ဆက်ဌာနအဖွဲ့အစည်းများပူးပေါင်းပြီးအကောင့်အထည်ဖော်ဆောင်ရွက်မယ်လမ်းမော်နေကလေးများလျှော်နေရေးနဲ့ကာကွယ်ဆောင်ရှောက်ရေးစီမံချက်နဲ့ဆက်လင်းပြီးညှိနှိုင်းအစည်းအဝေးကိုဒီကနေ့မနက်ပိုင်းကဗီဒီယိုကွန်ဖရင့်စနစ်ဖြင့်ကျင်းပရာပြည်ထောင်စုဝန်ကြီးဒေါက်တာတက်တက်ခိုင်ကလူမှုဝန်ထမ်းဦးစီးဌာနအနေဖြင့်ကြိုတင်ကာကွယ်ရေးကာကွယ်ဆောင်ရှောက်ရေးပြန်လည်ထူထောင်ရေးနည်းလမ်းများဖြင့်စဉ်ဆက်မပြတ်ပံ့ပိုးဆောင်ရွက်ပေးလျက်ရှိရမှာပြည်သူလူထုမှဝိုင်းဝန်းပါဝင်လာနိုင်တဲ့နည်းလမ်းများရှာဖွေဖော်ထုတ်ပြီးဆောင်ရွက်သွားရမှာဖြစ်ကြောင်းလမ်းမော်နေကလေးများရဲ့လိုအပ်ချက်များကိုစနစ်တကျစမ်းစစ်လေ့လာပြီးအကောင့်အထည်ဖော်ဆောင်ရွက်သွားရမှာဖြစ်ကြောင်းပြောကြားပါသည်ဆက်လက်ပြီးဒုတိယဝန်ကြီးဦးအောင်ထွန်းခိုင်ကမိသားစုများအတွက်မိသားစုစီမံကိန်းအားချိုးတင်ပြင်ဆင်မှုများမရှိပဲအရွယ်မတိုင်မီစောစည်းစွာအိမ်အောင်ပြုခြင်းစာဝတ်နေရေးအခက်အခဲများလူမှုစီးပွားရေးအခက်အခဲများဟာကလေးတငယ်ကာကွယ်ဆောင်ရှောက်ရေးအတွက်စိန်ခေါ်မှုများဖြစ်ပါကြောင်းနိုင်ငံတော်အနေဖြင့်ကျန်းမာကျန်းခိုင်ပြီးပညာပြည့်ဝတဲ့ကလေးများပေါ်ထွက်လာစေရေးအတွက်ဆောင်ရွက်ပေးရမှာဖြစ်ကြောင်းရက်ရွာအခြေပြုအသိပညာပေးလုပ်ငန်းများကိုဆောင်ရွက်ပေးရန်လိုအပ်ကြောင်းလက်ရှိဆောင်ရွက်လျက်ရှိတဲ့လူမှုကာကွယ်ဆောင်ရှောက်ရေးလုပ်ငန်းများဟာမိသားစုများကိုထောက်ပံ့ပေးခြင်းဖြစ်၍အသိပညာပေးလုပ်ငန်းများကိုတစ်ပါးတည်းဆောင်ရွက်ရမှာဖြစ်ကြောင်းဆွေးနွေးပြောကြားပါသည်။အရင်နောက်လူမှုဝန်ထမ်းဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာဆန်းဆန်းအေးနဲ့တာဝန်ရှိသူတို့ကစီမံချက်နဲ့ဆက်လင်းပြီးစီမံချက်နည်းမြေစီမံချက်ကာလများသတ်မှတ်ထားရှိမှုနဲ့ဆောင်ရွက်မဲ့လုပ်ငန်းစဉ်များကိုတင်ပြဆွေးနွေးကြပါသည်။အဲ့နောက်ပြည်သူ့ဝင်ကြီးကကနအူးစီမံချက်နယ်မြေများဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်၊တကုံစိတ်ကမ်းမြို့နယ်၊မင်္ဂလာတောင်ညွတ်မြို့နယ်၊ကြီးမြင်တိုင်းမြို့နယ်၊မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်၊ချမ်းအေးသာဇံမြို့နယ်၊အောင်မြေသာဇံမြို့နယ်၊ပြည်ကြီးတကုံမြို့နယ်နဲ့နေပြည်တော်ကောင်းစီပြင်မနာမြို့နယ်တို့ကိုရှာထားပါကြောင်းကနအူးစီမံချက်မှာပထမ6လတာကာလအတွင်းညှိနှိုင်းဆောင်ရွက်မှုများ၊စမ်းစစ်လေ့လာမှုများဆောင်ရွက်ပြီးအကောင့်အထည်ဖော်ဆောင်ရွက်ရန်အချိန်ကာလကိုသက်ဆိုင်ရာဘဏ္ဍာနှင့်လိုက်ဆောင်ရွက်ရန်သတ်မှတ်ထားပါကြောင်းလမ်းမော်နေကလေးများအတွက်ဖြစ်ရက်စီမံခန့်ခွဲမှုနည်းလမ်းများဖြင့်စနစ်တကျဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့ကနအူးစီမံချက်များဆောင်ရွက်မှုပေါ်အခြေခံပြီးနှင့်လိုက်မြို့နယ်များတိုးချဲ့ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားခဲ့ကြောင်းသိရှိရပါတယ်ရှင်။